2024ခုနှစ်မှာမင်္ဂလာဆောင်မှုစီစဉ်ထားပြီဖြစ်ကြောင်းမီဒီယာကနေတဆင့်ထုတ်ပြောလာတဲ့ကောင်းပြင်းတဲ့သတင်းပေါ့ပရိသတ်များရှင်2023ခုနှစ်အစပိုင်းကတည်းကအနုပညာရှင်တွေကသူတို့ရဲ့သက်ဆိုင်သူတွေကလက်ထက်ခွန်တောင်းခံခဲ့ရပြီးတော့မင်္ဂလာဆောင်ကအင်တာဗျူးခဲ့ကြပြီဖြစ်ပါတယ်အထူးသဖြင့်တော့2023ခုနှစ်ကအနုပညာရှင်တွေအစွန်ထုတ်တဲ့နှစ်လို့တောင်ပြောလို့ရခဲ့ပါတယ်လောလောလတ်လတ်လေးအနုပညာရှင်တွေလက်ထက်ခွန်တောင်းခံရတဲ့သတင်းတွေမင်္ဂလာဝတ်ကျင်းပခဲ့တာတွေကလည်းကြားနေရဆဲဖြစ်ပါတယ်ဆက်လက်ပြီးတော့လေကောင်းပြင်းတဲ့တနာဘူတို့ကလည်းလက်ထပ်ဖို့ကို2023ခုနှစ်မှာမဖြစ်နိုင်သေးပါဘူး။ဘာလို့လဲဆိုတော့2023ခုနှစ်မှာမင်္ဂလာပွဲတွေအများများနေခဲ့ပြီးသူတို့ကိုပဲဦးစားပေးလိုက်မယ်ဆိုပြီးတော့ပြောပြခဲ့ပါတယ်။ကောင်းပြင်းတဲ့တနာဘူတို့ကချစ်သူတက်တန်းလဲကြာနေပြီးမို့သူတို့ရဲ့အတိုင်းဝန်တငယ်ချင်းတွေကလည်းလက်ထပ်စီချင်နေကြပြီပဲဖြစ်ပါတယ်။မင်းသားကောင်းပြင်းကတော့အခုနောက်ပိုင်းမှာဗီဒီယိုစက္ကရိုက်ကူတာတွေကိုတိတ်မတွေ့ရတော့ပဲကိုပိုင်စီးပွားရေးဘက်လုတ်ကင်လျက်ရှိနေပြီးမင်းအနုပညာအလုပ်တွေကိုလည်းခက်ကြဲကြဲလှုပ်ဆောင်နေတာဖြစ်ပါတယ်။တနာဘူကတော့အနုပညာအလုပ်တွေကိုစက်တိုက်လုပ်ကင်နေပြီးဇလန်းတွဲတွေရုပ်ရှင်စကားကြီးတွေမှလည်းပအဝင်ရိုက်ကုန်နေပါတယ်။တယောက်ဆောင်ချက်တွေကမိမိုက်လွန်ပြီးကရိုက်တာနဲ့ကိုက်ညီအောင်တယောက်ဆောင်နိုင်လို့ပရိသတ်တွေအပေးမှုကိုအခိုင်အမာရရှိနေတာလည်းဖြစ်ပါတယ်။သူတို့နှစ်ယောက်စလုံးကချက်သူတတန်းကြပြီးဖြစ်တယ်လို့လက်ထပ်ဖို့တိုင်ပင်ခဲ့ပြီးမြေကိုဘက်ကြောင့်အနောက်ရွှေ့ခဲ့ရပါတယ်။ဒါပေမဲ့လာမယ့်2024ခုနှစ်မှာတော့တည်ကြဖို့လက်ချက်ပြီးမင်္ဂလာဝတ်ကျင်းပသွားမယ်ဆိုပြီးတော့မီဒီယာရှိကနေတဆင့်နှစ်ယောက်စလုံးကပြောကြားလာခဲ့ပါတယ်။ကောင်းပြီကတော့မင်္ဂလာဝဲကို2024ခုနှစ်အတွင်းမှာကျင်းပမှာတည်ချပါတယ်။ဘယ်လောက်မှကျင်းပမလဲဆိုတာကတော့တည်ချမစီစဉ်ရသေးပါဘူး။တည်ချတာကတော့2024ခုနှစ်ရဲ့လတ္တလမှာလက်ထပ်ပြီးမင်္ဂလာဝဲကျင်းပသွားမယ်လို့လည်းပြောပြထားပါတယ်ရှင်။